ားလုံးမေးမိလာပါခင်ဗျာစောက်လီမြက်ရဲ့အသင် channel ကနေကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့စံရေးဆရာအေကင်မင်းရဲ့ကြောင်းမဲ့ဖွေရဘရာလောကဇလံကောင်းလေးဘုတ်ကိုရွေးချယ်တင်ဆက်ပေးလိုက်ပါတယ်ခင်ဗျာဟုတ်ကဲ့ဇလံလေးရဲ့နာမည်ကတော့အမောင်တဲမသိမင်းခေါ်တဲ့ဟုတ်ကဲ့ဇလံလေးကဒီလိုပြကြော်ထုံးမင်းသေးရမယ်မင်းသေးကိုသေးရမယ်အချင်းကတကောင်းရဲ့မေမလွန်သေးဦးကျော်တို့စေနာကြီးခွဲခံအေးရတယ်ဝင်ခဲ့တယ်အေးပြော်ကစပဲရှိသေးရဲ့အမောင်လေးက၆ချောက်ဝဲအတန်ကြီးကြောင့်ရုတ်တရက်နိုးလာရတယ်အဲ့ဒီအတန်ကြီးကိုသူ့မလွှဲပြီးဘသူမှကြားရဟန်မရှိအာလုံးအိမ်မိုးကြငြိမ်သက်နေတယ်အမောင်လေးမှအတန်ကြီးကတိုးတိုးမဟုတ်ကြဲကြဲလောင်လောင်နဲ့သွေးပြက်ဖွယ်အတန်ကြီးကျော်ထွန်းမင်းသေးရမယ်ဘသူရဲ့အတန်လေးမှန်းမရအတန်ကလူအော်တန်မျိုးလည်းမဟုတ်အကွယ်ကွယ်လုံးထွေးရဲ့အတန်ကြီးအလုံးမကြောက်ကြဝဲကောင်းတဲ့အတန်မျိုးပါသူ့ဘေးကဇနီးတွေကအိမ်မိုးချပြီးဟောက်လို့ပြင်နေပါတယ်အပြင်ကအတန်ဒီမကြောက်စောင့်ခေါင်းမှုချုပ်ပြီးနားနှစ်ဖက်ကိုဖိတ်သိမ့်ထားပြီးမယ်လေနားရီမှာအတိုင်းသာကြားနေရတယ်မင်းသေးရမယ်မင်းမသေးခင်မင်းမိသားစုတွေတေးရမယ်မင်းရဲ့ရှိမှာမင်းမိသားစုတွေတေးရကိုကြည့်လိုက်အောင်ပြီးမှတေးချင်းတရားရဲ့အရာတာကိုမင်းကိုယ်တိုင်ခံစားစီရမယ်အမောင်လေးကအတန်ရှင်ကဦးကျော်ထုံးကိုကျင်းဝါချင်းချောက်တဲ့စကားများစွာပြောပြီးမကြခင်အတန်တွေတိတ်ဆိတ်သွားတယ်အဲ့ဒီနောက်ကြောက်လန့်အသေးထိတ်စရာခွေးဦးတန်ကြီးစပြီးကြားလိုက်ရပြီးဦးကျော်ထုံးအိမ်အနီးကစပြီးရွာစုံကိုတိုင်ဆက်တိုင်ဥတော်ရာကိုကြားနေရတယ်ခွေးဥဒန်ကြီးကြေရမတိုးတူသွားပြင်းတော့အတန်ပြောက်သွားတော့တယ်ခွေးဥဒန်ကြီးတိတ်ဆိတ်သွားတယ်လို့မကောင်းဆိုးဝချင်းချောက်တန်ကိုလေမချားရတော့အယားယားပြန်လဲတိတ်ဆိတ်သွားပြီမယ်လေအတန်ဆိုးတွေကိုပြန်ချားရောက်နေရကြောက်ဦးကျော်ထွန်းတော်တော်နဲ့အိတ်မပြောနိုင်ဇနီးထော်အင်းမြင့်ကတော့တခေါခေါနဲ့အိမ်မိုးချနေတယ်ဘသူ့ကိုတန်ခက်မယ်မသိသူပြောတဲ့အတိုင်းမဖြစ်ပါစေနဲ့လို့သာစတေတဲကအချင်းချင်းစူထောင်းရင်နှစ်နာရီခန့်မြောက်အိပ်ပျော်သွားရတယ်ဟဲ့မင်းအင်းမြင့်ဘာဖြစ်တာလဲဒီမှာရှင်သားဘာဖြစ်တာလဲမသိဘူးဒါတားဘာဖြစ်တာလဲခေါင်းအင်းခဲမှာအိပ်ပျော်နေတဲ့ဒေါ်အင်းမြင့်ရဲ့မိခင်ကြီးကထလာပြီဟဲ့ဟဲ့အတွင်းတဲ့တက်နေရလားမသိဘူးခြေမောက်ကိုဆွဲလန်ချိုးဟဲ့ဟဲ့အရင်မချိုးနဲ့ဘူးခြေမောက်ချိုးတော်အောင်မေခြေမောက်နှချောင်းကိုရှင်းတော့ဆွဲလန်ချိုးတယ်လို့လုပ်ပြီးမလဲအချောင်းမထူပုံစံကအသက်ရှူကျက်တယ်လို့ဖြစ်နေဟာအားဆိုင်ရှူးနေရပုံပဲခန္ဓာကိုယ်ဘေးဆောင်အနေထားနဲ့တွန်းလိုက်ခောက်ကွေးနေတယ်အသက်ကိုအင်းအားဆိုင်ပြီးရှူးနေရတဲ့ပုံဖြစ်တယ်ဖြစ်ပြက်နားချင်းပေါ်ကိုပြုံးမပြနိုင်မျက်လုံးဖြူလိုက်မျက်လုံးမိတ်လိုက်နဲ့တက်အီးအီးအော်ပြီးခန္ဓာကိုယ်ကိုညှင့်ယုံနေတယ်လူကြီးမိဘတွေလည်းဘာမှမလုပ်ပေးနိုင်ဦးကျော်ထွန်းရဲ့သမီးအကြီးလှလှအော်ဟေပြောဆိုမှုကြောင့်အိမ်နီးနားချင်းတွေကြာပြီးရောက်လာကြတယ်ဘလို့ဖြစ်တာလဲလာလာဘာရောကမသိဘူးအစာရီမြန်မာလို့လားတားကဘာမှမစားရသေးဘူးအိပ်ပျော်နေရကထမယ်လို့အခုလိုဖြစ်တာပဲငငယ်ကတငယ်နာမျက်ဖြစ်ဘူးလားမဖြစ်ပါဘူးဒါဆိုဒီတိုင်းကြည့်မနေနဲ့စီးရုံစီးကပိုးကြပါလားလူကြီးတွေအမျိုးစုံဝေဖန်ပြောဆိုနေပြီမလဲလူနာကမျက်ဖြူလန်းနေပြီအတန်ပင်တိတ်မထွက်နိုင်တော့ဟဲ့ကလေးကိုကြည့်ကြအောင်တော်တော်ပင်မဲနေပြီဟဲ့စီးအောင်ပို့ပို့ပြင်ကြတော့ဘသူမှနားမလဲပဲရှောက်လုံးမနေနဲ့ဦးကျော်ထွန်းရဲ့ရောက်ကမကြီးကအော်လိုက်မှတယောက်တစ်ပေါက်ပြောနေတဲ့လူတွေစီးအောင်တွင်ဖို့ပြင်ဆင်ကြတော့တယ်အဲ့ဒီအချိန်လူနာထမ်းမှဘာအတန်းမှထွက်မလာတော့အသက်ရှူကျက်ပြီးမျက်ဖြူလန်းနေပြီဟဲ့ဟဲ့လုံးကြပါဦးတာတာအမလီတားလေးကိုမကယ်နိုင်ကြတော့ဘူးလားကောင်လေးမတစ်ချက်နှစ်ချက်ဆန်ကနေဆန်ကနေဖြစ်ပြီးအသက်ပါတပါးလေးထွက်သွားတော့တယ်အမလီအဖြစ်ဆိုးလာကြည်လားတားရဲ့ဦးကျော်ထုံးခေါင်းရင်းဘက်သွားထိုင်ပြီးစဉ်းစားနေတယ်ညကတကောင်ရင်မလောက်အော်တဲ့အတန်ရှင်ချောင်းသူ့သားတေဆုံးရတာလားလို့တွေးနေမိတယ်ဘလို့မချီးမဆန့်တေရတယ်ဆိုတော့မင်းလက်တွေ့တွေ့စီရမယ်ဆိုတဲ့အတန်ရှင်ကပြောသွားသေးတယ်သူ့ရဲ့သားမဖြောင်းနာခြင်းလည်းမရှိအသက်15နှစ်တင်မှာဖျက်လက်တဲ့အရွယ်အခုကောက်ခံငင်ကအသက်ရှူမခံနိုင်ဖြစ်ပြီးအသက်ပါပါသွားရတယ်
သူဘာများအမားလုံးမိလို့လဲဘာမှမလုံးမိဘူးလို့ထင်နေညက၆ကြောက်ဝဲအတန်ဆိုးကြီးကြားရတယ်အခုတိုက်ဆိုင်စော်မနေ့ပိုင်းသားဖြစ်သူအသက်ရှူကြက်ပြီးတေဆုံးသွားတယ်ဦးကျော်ထွန်းတို့အိမ်မှာဒေါ်အေးမြင့်မိခင်ကြီးအပါဝင်မိသားစု9ယောက်ရှိတယ်တာသမီ4ယောက်ရှိတယ်အကြီးဆုံးသမီးလှလှမြင့်ကအသက်25အိမ်တော်မရှိသေးအခုတေဆုံးသွားတဲ့တားနဲ့အကြီးမအကြာတားတယောက်ရှိသေးတယ်အသက်က20ရှိပြီအိမ်တော်နဲ့ဖြစ်တယ်လက်ရှိရွာမှာမရှိဇနီးနေတဲ့ရွာမှာနေတယ်အငယ်ဆုံးကယောက်ချလေး17နှစ်ရှိပြီတားနှစ်ယောက်ကကြောင်းနေကြတယ်ရွာမှာကမူလာတဲ့ကြောင်းပဲရှိတယ်အလဲတဲ့ကြောင်းကသူတို့အကိုကြီးနေတဲ့ရွာမှာရှိတယ်အဲ့ဒီကြောင်းကိုစပိန်နဲ့တောတန်နေကြရွာနဲ့နှစ်မိုင်ခန့်ကဝေးတယ်အခုအပြေရှာများတဲ့လူသေးဆုံးမှုကြောင့်ရောက်လာချင်လူအများလဲတန်အန်တော်ဖြစ်နေကြပြီးပြောမဆုံနိုင်ဖြစ်နေကြတယ်။ရောက်လာသူတွေကနာရီကိစ္စဝိုင်းဝန်းစီစဉ်နေကြတယ်။အိမ်တော်ကြနေတဲ့တားထံကိုလည်းအတီးပေးပြောခန့်လိုက်တယ်။အာသူဝကိစ္စကရက်လိုက်မြေချပြီးတဲ့အချိန်အေးစီစွာပြီးမြောက်ခဲ့တယ်။အဲ့ဒီရပိုင်းအတွင်းဦးကျော်ထွန်းတယောက်အမောင်ရောက်တဲ့နေ့ထိန်းနေပွဲအတန်ကြီးဘယ်အချိန်ပေါ်လာလိမ့်မလဲလို့စိတ်တထစ်ထစ်ရှိနေပြီးမလဲ။ဘာမှထူးကြမလားအတန်ရှင်ကြီးနဲ့သွားပုံရှားတယ်အာသူဘရဲ့ပြီးဆုံးသွားပြီမလဲအနီးအပါရှောင်းမှာလာကြတယ်အတိမိတ်စီတွေမပြန်ကြသေးပဲတုံးရက်ခက်ဆက်နေကြသေးတယ်ညဘက်စကားထိုင်ပြောနေကြကြတော်တော်နဲ့မအိပ်ဖြစ်ကြတုံးရက်အကျော်မှာတော့အိမ်မှာမိသားစုအပြင်လူဘုံမရှိတော့ဦးကျော်ထွန်းနဲ့ဒေါ်အေးမြင့်တို့လည်းမယုံနိုင်ဖွယ်ရတည်ဆုံးခဲ့တဲ့တားကိုမျက်လုံးထဲမှာမြင်ရောင်းနေတယ်အေးရတယ်ဝင်ခဲ့ကြပြီမလဲစကားမပြောပြကြရင်အထွေမျိုးစုံတွေ့ရင်အချိန်ကုန်မသိကုန်သွားတယ်။တကောင်ချက်ပင်တွန်းခဲ့ပြီ။ဒေါ်အင်းမြင့်ထမတခိုးခိုးအတန်ထွက်လာတယ်။ဒေါ်အင်းမြင့်အိပ်ပျော်သွားခဲ့ပြီ။ဦးကျော်ထွန်းလည်းမင်းကနေတစ်ချက်ဖြစ်သွားတယ်။ဟေးကောင်ကျော်ထွန်းမင်းသေးရမယ်ကွာ။မကြခင်မင်းသေးရမယ်ချက်ရောက်လာလိမ့်မယ်။မင်းသေးကိုသေးရမယ်။အသက်ရှူချက်ပြီးသေးရတယ်ဆိုတာဘလို့အခင်ရောက်ခက်လဲမင်းမြင်ရပြီမဟုတ်လား။အဲ့ဒါလိုခင်းစားပြီးမင်းတေရမယ်အတန်ဆိုအတန်ခွဲကြီးနဲ့အမောင်လေးကအော်ပြောတယ်မှာအာကိုအားထားမင်းနေတယ်အားပြီးမဲ့သူလည်းမရှိဖြစ်နေပါတယ်သွားသွားမလာနဲ့သူအတန်ကိုအော်လိုက်တယ်ဟင်အမလေးဘာဖြစ်တာလဲသူ့ရဲ့ကြေလောင်တဲ့အတန်ကြောင့်အနီးမှာကက်အိမ်ရဲ့ဒေါ်အင်းမြင့်လက်မီနိုးသွားတယ်ဘာမှဖြစ်ပါဘူးကွာပြန်ပြီးအိတ်လိုက်တော့ဒေါ်အေးမြင့်လေဦးကျော်ထွန်းကပြန်အိတ်ခိုင်းလာကြောင်းပြန်အိတ်ပြောသွားတယ်။ဦးကျော်ထွန်းလည်းအမောင်နှင်းကအတန်ပြန်ကြရအောင်မလားစောင့်ရင်မချခင်မှာပဲအိတ်ပြောသွားတယ်။တားတယောက်အသက်တေဆုံးသွားပြီးတဲ့နောက်ဆယ်ရက်ကျော်ပြီးနှစ်ပတ်နီးပါးရှိခဲ့ပြီဖြစ်တယ်။အရာရာတိုင်းအေးအေးဆေးဆေးရှိခဲ့တယ်။ဒါပေမဲ့ညစီမဟုတ်ပေမဲ့ရက်ချလာအောင်နေအတန်ဆိုးကြီးကြောင့်အေးရေးဝအောင်မအေးရပဲဆက်ဆက်ပြီးအေးရေးပြက်ခဲ့ရတယ်။တားတိဆုံးပြီးနှစ်ပတ်မပြည့်တဲ့နေ့မနေ့၄နိုင်ခင်မှာအနီးမှာအိတ်နဲ့ဇနီးထံမှာအာဆိုင်ညစ်နေတဲ့အတန်ကြောင့်ဦးကျော်ထွန်းနိုးလာတယ်။ဟဲ့မိမင်းဘာဖြစ်တာလဲ။မိမဘာဖြစ်လို့လဲ။ဒေါ်အင်းမကဦးကျော်ထွန်းစွန့်ရင်တကြီးမင်းလာတယ်လေ။ဘာမှပြန်မပြောနိုင်။ဦးကျော်ထွန်းကလည်းတားရဲ့အဖြစ်မျိုးလိုဖြစ်မှစိုးရင်လာတယ်။ဟဲ့တမီလာလာမြင်လာကြအောင်အဖေဘာဖြစ်လို့လဲနေအမေကိုလားကြည့်အောင်တမီးအမချီမပြေးဝင်လာတယ်ဟဲ့ကြော်ထွန်းအေးမြင့်ဘာဖြစ်လို့လဲမတည်ဘူးအမေမြင့်ဖြစ်တယ်လို့ပဲတွုံနေပြီးအောနေတယ်ဗျမိခင်ကြီးလည်းအခန်းထင်းကိုရောက်လာတယ်နေမိမကိုအပြေခေါ်ထုတ်ခဲ့အခန်းထင်းမှာချင်းချင်းကြက်ကြက်နဲ့ဦးကြော်ထွန်းလည်းဒေါ်အေးမြင့်ကိုပွေ့ချပြီးအပြေခေါ်ထုတ်ခဲ့တယ်တမီးကြီးကခေါင်းယူလာပေးတယ်အင်းရှိခဲမှာဒေါ်အေးမြင့်ကိုချာပြီးရနေအခြေအနေကိုကြည့်နေကြတယ်ဒေါ်အင်းမြင့်အခြေအနေပိုဆိုးနေတယ်အသက်ရှူမောဟကြောင့်တအီအီညစ်ပြီးစူးစမ်းပြီးအသက်ရှူနေရတယ်မင်းမြင့်တတိကြပျိုးစီကြိုးဘက်ကိုလိမ့်ကြည့်ပါလားဟဲ့လာလာနင်းမေပျိုးစီဘူးဘယ်မှာထားလဲတွားရှာခဲ့ဟုတ်ကဲ့ပါဒေါ်အင်းမြင့်မှာအသက်ရှူမောဟအသက်ကိုစူးစမ်းရှူနေရအောင်ရှာတယ်ဘယ်နဲ့ရင်ကျလဲမဖြစ်ဘူးပါဘလို့များဖြစ်ရလဲကူးစားယောဂများလားမဟုတ်နိုင်တော့ဘာကြောင့်ပြောရလဲဟိုအောင်မြင့်ဖြစ်တာလေအခုလို့ဆိုတော့သူ့စီကများကူးခဲ့ရလားလို့ဂျင်းအိမ်မှာရောက်လာတဲ့
တော်လုံးကထင်ရမြင်ရပြောဆိုနေတယ်။အဲ့ဒီအချိန်လလကပျိုးစီဘူးယူလာပေးတယ်။ဟဲ့လလပျိုးစီလိမ့်ပြီမလို့လား။ဒွေမြင့်မိခင်ကြီးကကျိုးဘက်ကိုလိမ့်ပြီမလားလို့အတွေ့အကြုံရှိရဲ့အိမ်ကြီးချင်းမိတ်ဆွေတယောက်ကပြပြတလေ။ဟာမလိမ့်နဲ့မလိမ့်နဲ့ဒီဒွေအမြင့်ကအသက်ရှူမလာလို့တအိမ်ဖြစ်နေရ။ပျိုးစီလိမ့်လိုက်ရင်အသက်ရှူကျက်တဲ့အကျက်ပြီးဒုက္ခရောက်ကုန်တော့မယ်။ဘာဆိုင်လို့လဲဟဲ့။ဆိုင်တဲ့ဒေါ်ကြီးအောင်ကျွန်တော်အမိပန်းနာရင်ချက်အသက်ရှူမွားလို့စေကန်းသွားပြတာလူမမအနီးမှာခြင်စေးကိုအမွေးတိုင်းရေမွေးပျုပ်စီအနံပြင်းတဲ့အရာတွေနဲ့ဝေးဝေးနေခိုင်းနေဗျဒါကြောင့်ပျုပ်စီနဲ့ကတိတ်ပြင်းလို့မလိမ့်ပြီးဘူးပြောတာမသိပါဘူးရင်ချောင်ပြီးအသက်ရှူနိုင်မလားလို့ကဲကဲကိုထွန်းပြီလဲပြင်လိုက်ဗျစီးအောင်ပိုးကြမယ်တမိအမေအတွက်ယူစရာရှိရာခြင်းနဲ့ရှာထဲအဲ့ဒီအချိန်မှာပဲဒေါ်အင်းမြင့်မျိုးလုံးနှလုံးပြုတ်ထလာပြီးဘေးဆောင်အေရီယာမှာခါတစ်ချက်ကုန်းသွားပြီးအသက်ရှူရက်သွားတာကိုကြည့်နေသူတွေတွေးလိုက်ကြရတယ်။ဟင်းလောက်ချက်ပါဦးအမေအမေမိမင်းမိမင်းဘလို့ဖြစ်တာလဲတားတီလို့မှတလားမပြည့်သေးဘူးမအီကလိုက်တည်ရတယ်။အောက်လန်းနေရွာသူတွေများပြူစားထလာမသိပါဘူးဗျာဖျားရနာလေးမဖြစ်ပဲတည်သွားလို့ဒေါ်အင်းမြင့်ရုပ်ထည့်တည်သွားကြဒီလိုတဲ့အန်တောဖြစ်ကုန်နေယောဂတစ်မျိုးလေးဖြစ်ပြီးတေရပုံထူးဆန်းတဲ့အထက်ရွာသားတွေရောဘ ഹു တုဒရှိတဲ့လူကြီးတွေလည်းအပြေရှာမရအန်အောနေကြတယ်ဒါနဲ့ပဲဒေါ်အင်းမြင့်အာသူဘကိစ္စအထက်စီစဉ်ကြရတော့တယ်ဦးကျော်ထင်လေညာဘက်လာအော်တဲ့တေမင်းအော်တယ်ကြပြီးနှစ်ရက်သုံးရက်အထက်မိသားစုတယောက်ပြီးတယောက်တေဆုံးခဲ့တယ်မကြခင်မှာပဲသူ့အလေလာတော့မယ်ဘလို့အညှို့ထားပြီးသူ့မိသားစုတက်ဖြတ်နေတယ်လေသူစဉ်းစားရင်ဘလုံးမအပြည့်မထွက်ဘယ်အမောင်ပြိုးကကပူးခဲ့ပြီးတေမင်းကအနည်းကိုရှောက်လာရတယ်သူတီဝါလုံးနဲ့လည်းဘာပြဿနာမှဖြစ်ဘူးဇနီးဖြစ်သူနဲ့လည်းရမ်းမဖြစ်ဘူးပြဿနာမဖြစ်ဘူးစဉ်းစားမရဖြစ်နေတယ်အရင်ကတော့သူနဲ့မထည့်သူတယောက်ကိုတယောက်မကြည့်ချင်အောင်မုန်းတီးသူတဦးကတော့ရွာမှာရှိတယ်အခုအဲ့ဒီလူလူလောကကြီးရဲ့ကထွက်သွားပြီဒါကြောင့်အခုသူ့မိသားစုတေဆုံးရခြင်းမှာသူတို့မဖြစ်နိုင်ဘူးလို့ယုံကြည်ထားလိုက်တယ်။ဒါနဲ့ပဲဒေါ်အင်းမြင့်ရှိုးအလောင်းကိုတုံးရထားပြီးတင်းချိုင်းကိုသွားတကြူကြတယ်။ဒေါ်အင်းမြင့်ကိုမြင်းမြုပ်တကြူပြီးရနဲ့ဦးချော်ထုံးသားကိုရခင်အပတ်ကမြင်းမြုပ်ထားခဲ့တဲ့မြေပုံအနီးမှာရက်နေတယ်။စောစောကဒီနေရာကိုမိသားစုတွေလာပြီးငိုယူသွားကြသေးတယ်။မောင်လေးရေအမေနင့်ကိုစိတ်မချလို့လိုက်လာပြီးနင်အမေကိုတွေ့အောင်ရှာအဲ့ဒါလို့ပြောဆိုငိုယူပြီးမြေပုံတစ်ခုနဲ့တစ်ခုတွားလိုက်လာလိုက်ကူးလို့ပြီးငိုရိုးနေကြတယ်။လူကြီးတွေအတင်းဆွဲခေါ်ပြီးရွာတွေပြန်ဝင်သွားကြတော့တင်းဆိုင်ခုံးမှာမြေဖို့နေသူနှစ်ယောက်နဲ့ဦးကျော်ထွန်းသာကြံခဲ့တယ်။ဦးကျော်ထွန်းလည်းတားမြေပုံအနီးမှာရှက်နေရခါတစုံတစ်ခုကိုမြေထွေးလိုက်တာကြောင့်သူတို့နေရာကိုထွက်ခဲ့တယ်။အဲ့ဒီနေရာကပြီးခဲ့တဲ့တလခန့်ကတေဆုံးသွားပြီးသူ့ရဲ့ရန်ဖက်ဦးလမောင်ရဲ့မြေပုံဖြစ်တယ်။အပူရှက်အပြားကြည့်ပြီးတေဆုံးသွားခြင်းဖြစ်တယ်။ဦးလာမောင်နဲ့ဦးကျော်ထွန်းတို့ကတာရီသမီးရဲ့ကိစ္စနဲ့လည်းကောင်း၊ဒေယာကိစ္စနဲ့လည်းကောင်းတဦးနဲ့တဦးကြည့်မြောင်မုန်းကြတယ်။ဦးလာမောင်ရဲ့သားကဦးကျော်ထွန်းရဲ့သမီးလာလာကိုကြိုက်နေတယ်။ကြုံရတွေ့ရလိုက်ပြောတယ်။ဦးလာမောင်သားနေအောင်ကအလုတ်လက်ချောတင်းအောင်မလုပ်။အရက်တော့ကြက်တိုင်းဖဲရိုင်းအပြိုအပန်းနေတာအချိန်ဂုန်းနေရကြောင်းလာလာကလည်းကြည့်မြောင်။ဦးကျော်ထွန်းကနောက်ကိုတမီးကိုမနှောက်ရှက်ဘူးစုံးမပီးဘူးတွားတန်ရမှတယောက်နဲ့တယောက်မုန်းထီးသွားကြတယ်ပြီးတော့တဦးနဲ့တဦးလေချင်းကဲ့ရက်ဖြစ်ပြီးမိုးအခါလေကန်သင်းမှုကန်သင်းမျက်နှာခုတ်ရင်သူ့ဘက်ကကန်သင်းသားတွေကိုတဝက်ခန့်ခုတ်ချပြီးဦးကျော်ထုံးဘက်ကိုမြေစာရီချတယ်တနေ့နေနေတနေ့နေနေခုတ်ယူတိုးချက်နေရကြောင့်မိုးရင်လေထုံတဲ့အခါတိုင်းရံဖြည့်ရတယ်အခုကစုံလာစင်မိုးတစ်ပြိုင်နေတစ်ပြိုင်ဖြစ်နေတဲ့အချိန်ဦးလာမောင်နေဘူးကပြန်လာပြီးအိုက်တဲ့ဆိုပြီးရေချိုးလိုက်တာကြောင့်အပူရှက်ပြီးအပြင်းဖျားပြီးအိတ်ရတယ်လဲခဲ့ရတယ်အိတ်ရတယ်လဲရမှာအပြင်းဖျားတော့တယ်အဖျားကတက်တော်မလာပြီးသုံးရပဲရှိသွားပြီညရောက်တော့အပြင်းဖျားပြီးမျိုးတော်ရကသတိပြန်လည်မလာတော့ဘူးအသက်သေးဆုံးသွားတော့တယ်ဦးကျော်ထွန်းလည်းရောသားချင်းလည်းဖြစ်လဲနင်းချင်းလည်းဖြစ်တာကြောင့်တေးရင်းညကရောက်သွားတယ်အလောင်းကိုအခေါင်းမသွင်းရသေးအခေါင်းသွင်းမှုပြင်းစင်နေစီမှာဦးကျော်ထွန်းအိမ်ပြန်လာခဲ့တယ်။အာသူဟာ
သုံးရထားတယ်အာသူဘာချမဲ့နေမှာရောက်သွားတယ်အလောင်းကိုလဲပေါ်ထင်ပြီးနွားလေးနဲ့တင်းချန်ကိုပုံမှာဖြစ်တယ်လဲအိနဲ့အလောင်းစင်အခေါင်းတို့ကိုကျိုးအိနဲ့အခိုင်မှာတုံတောင်ထားတယ်အာသူဘာချမဲ့အချိန်အိမ်ပေါ်မှာတရားနာနေကြတယ်လူကြီးလူငယ်အားလုံးတရားနာနေတယ်ဦးကျော်ထွန်းကအရောက်နောက်ချတာကြောင့်တရားနာဖို့အိမ်ပေါ်ကိုမတက်တော့ဘဲအလောင်းတင်ထားတာလဲအနီးချက်ပြီးအခေါင်းကိုကြည့်နေတယ်အဲ့ဒီအချိန်အခေါင်းကလှုပ်နေအောင်ဦးကျော်တို့မြင်လိုက်ရတယ်။ဟဲ့အခေါင်းကြီးကလှုပ်နေတယ်လို့ပဲ။ဟာအခေါင်းလေးကကောက်ချင်နေတဲ့အတန်ပဲ။လှမမသိဘူးလားမသိဘူး။ဒါမှမဟုတ်ငါ့ကိုမကြည့်နဲ့လို့ချောင်းလန့်နေရများတာ။အဲ့ဒီနောက်အထွေးမှထုတယ်လို့ကောက်ချစ်တယ်လို့ကြားရပြန်တယ်။ဒီလူကြီးမျိုးနေရကမသိပဲပြင်းရှင်လာလား။မသိသေးဘူးဆိုတဲ့မကြခင်မြေအောက်ရောက်တော့မာရီငါဘသူမှမပြောရင်ဒီလူကြီးအခေါင်းထဲကထွက်ရတော့မှာမဟုတ်ဘူးဒီလူတွေကိုတော့ပြောရင်ကောင်းမလားဒီလူရဲ့အသက်ငါကယ်လိုက်ရမလားအိုးမပြောဘူးကွာဒီလူအသက်ရှင်နေမိုးအခါရောက်တိုင်းဒုတိယဓာတ်ပြက်မဖြစ်အောင်တမယ်ပဲငါသူ့ကိုကိုတိလက်ရောက်တက်တာမှာမဟုတ်ပဲဒီတိုင်းပဲမချားသလိုနေလိုက်တော့မယ်ဦးချော်ထွန်းလေအဲ့ဒီအနာမှာမနေပဲအိမ်ဘက်ကိုရှောက်လာခဲ့တယ်ဖုန်ကြီးတရားနာရေးစက်ချအမြအွေတဲ့ထွက်လာပြီးတော့အိမ်ပေါ်မှာငိုပြီးပြေးစင်လာသူတွေချောင်းအိမ်ဝန်းအတွင်စူညံသွားတော့တယ်အတန်ချင်းဆက်မှလည်းခင်ခင်ညွတ်သေးတဲ့ကငိုသေးသူကိုငိုချင်အောင်လှုံ့ဆော်လိုက်တယ်လို့ကြည်ကွဲစွာပေါ်ထွက်လာတယ်ငိုတဲ့နေစပီကာမှာတေးတဲ့နေချောင်းအခေါင်းထဲကထူးဆန်းတဲ့အတန်ကိုဘသူမှမကြားတော့ဒါနဲ့ပဲမကြားခင်မှာပဲဦးလာမောင်တယောက်မြေချင်းထဲကိုရောက်သွားခဲ့ရတော့တယ်ဦးကျော်ထွန်းလည်းဦးလာမောင်ရဲ့မြေပေါ်အနီးကထွက်လာခဲ့တယ်အဲဦးလောင်မောင်တကယ်မသေးဘူးဆိုရင်အခုံးထဲမှာအသက်ရှူချက်လို့အတော်လေးခံစားရပြီးတည်သွားရပုံပဲအတွေးပေါင်းစုံထွေးပြီးအိမ်ကိုလေးကန်နဲ့ခြေလမ်းနေနေပြင်းလာခဲ့တယ်ဦးလောင်မောင်မသေးပဲတည်သွားခဲ့ရတဲ့အတွက်မကျေနပ်တဲ့စိတ်နဲ့တမလွန်ကလာပြီးကြလဲစားချီတက်ပြက်နေလားမသိတခုခုတော့တခုခုပဲဘသူမှဖြစ်နိုင်ဘူးဖြစ်နိုင်စရာရှိဒီလူကြီးပဲဖြစ်မယ်သူအခေါင်းထဲမှာမတည်ပဲရုံးကန်နေအခြေငါအနီးမှာရှိတော့သူတည်ပြီးတော့တည်တော်လို့ငါ့ကိုကလေးစားပြဲချင်နေရလားမသိဘူးဒါကြောင့်သူဆုံးမြတ်ချက်တစ်ခုချလိုက်ပြီးအိမ်ကိုတင်းတင်းမပြန်မေးအရက်ပုံးရောင်းနေတင်အေးတို့အိမ်ကိုထွက်လာခဲ့တယ်အဲ့ဒီနောက်အရက်ဓပလင်းမာပြီးထိုင်တော့လိုက်တယ်ဓပလင်းကုန်သွားတယ်အိမ်ကိုဓပလင်းဝယ်ပြီးပြန်လာခဲ့တယ်အရက်ကိုမချိုက်ကြုံမတော့တယ်အခုအပူအားကြီးလွန်လာကြောင်းအမူးတောက်ခဲ့ရတာမကအပူတပလင်းမှာဝဲလာခဲ့တယ်။အိမ်ကိုရောက်တော့ညနေ၄နာရီခန့်ရှိပြီ။အာသူပါရက်မလဲသေးရကြောင်းအိမ်မှာလူအချို့ရှိနေသေးတယ်။ပါလာတဲ့အရက်ပလင်းကိုတနည်းအောင်မှတိမ့်လိုက်ပြီးအိတ်ခန်းအထင်းဝင်ပြီးခြေလက်တန်ရှင်းမနေတော့ဘဲအိတ်ရပေါ်တုံးလုံးပြစ်လိုက်ပြီးအိတ်လိုက်တော့တယ်။ဝမှုနဲ့ခဏအထွေးမှာပဲအိတ်ပြော်သွားတယ်။ည၈နာရီခန့်ညစာထမင်းစားဖို့လာနှုံးမှနိုးတော့တယ်။ငါ့ကိုအရင်နဲ့မြည်ဖို့ဟင်းတပကံခက်လာခဲ့။ထမင်းကနေတိုင်းစားနေရတာပဲ။တနေ့မစားလို့ဘာမှဖြစ်မသွားဘူး။အမီးစားပြီးအရက်ပဲတောက်တော့မယ်။ဦးကျော်ထွန်းလည်းမြည်ဖို့တည်းမှထမ်းပြီးအရက်တောက်ရင်အမီးထိုင်စားနေတယ်။အချင်းကတဖြည်းဖြည်းကုန်းလာတယ်။ကိုးနိုင်ခွဲခန့်ရှိနေပြီ။နာရီအိမ်မှာစောင့်အိတ်သူညံ့ညံ့ဆော့ဆော့မရှိ။အိမ်ရှိအောင်လင်းတံမီအောက်မှာအပျော်ရိုက်နေတဲ့ဖေးဝိုင်းနှဝိုင်းသာရှိတယ်။အမျိုးသမီးတွေကလည်းအိတ်ရထဲမှာမအိတ်ကြသေးပါနဲ့။တုံးလုံးလဲပြီးစကားပြောနေကြတယ်။ဦးကျော်တို့တယောက်အရက်ကိုလက်စားတက်လိုက်တယ်။တံမီးတစ်လက်ယူလိုက်ပြီးအိမ်ရောက်အနောက်ဖက်မှာထားတဲ့ပေါက်တူးတစ်လက်တန်တရွေးတစ်ချောင်းယူပြီးဘသူမှမသိအောင်အနောက်ဖက်မှာကြွေပြီးအိမ်ပြင်ကိုထွက်ခဲ့တယ်။မကြောက်ရင်ရွာပြင်ထွက်တဲ့လမ်းပေါ်ရောက်ခဲ့တယ်။ဦးကျော်တို့သွားမယ့်နေရာကညနေကတွေ့ခဲ့တဲ့ဦးလောင်မောင်ကိုမြုပ်ထားတဲ့မြေပုံစီကိုဖြစ်တယ်။တယောက်တည်းတင်းချမ်းအတွင်လာမယ့်ရည်ရွယ်ထားတာကြောင့်အရက်ကိုအမူးထိုင်တော့နေခြင်းလည်းဖြစ်တယ်။အရက်နဲ့ရဲစည်းတင်ပြီးလာခဲ့ခြင်းဖြစ်တယ်။လာကလည်းမတော်မှောင်နေမင်းမင်းမြင်သမျှခြောက်ချားပေါ်ရအတီးဖြစ်နေတယ်။ရွာစီမ၎င်းတင်းချိုင်းစီမ၎င်းခွေးဥတန်ကြီးတွေကရုတ်တရက်ပေါ်လာတယ်။ရှေးကိုလမ်းနေခြေလမ်းနေပင်တွန့်သွားရတယ်။အိုးခါတိုင်းလည်းခွေးဥနေကြပဲ။ဘာကြောက်စရာလဲ။ငါဒီအဖြစ်ကိုမသိရမချင်းမချင်နဲ့နိုင်ဘူး။အဲ့ဒါလို့အားထင်ပြီးဦးလာမောင်မြေမြုပ်ထားရမြေပုံကိုတန်းပြီးလာခဲ့တယ်။မြေပုံကိုတော့ထွေးပြီးခက်မြင်မြင်ဒူးရမယ်။
အလောင်းမြုပ်ထားတလားလောက်ရှိပြီဆိုတော့ပုတ်ပွားနေတော့ပြီဓမီနဲ့ထိုးကြည့်ပြီတေချာတော့မှမြေကြီးကိုပောက်တင်နေမြေမြုပ်ထားမှာတလားခန့်သာရှိသေးရချောပင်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 မထူရပောက်ထူးနဲ့ရက်ထုံုံပဲမကြခင်မှာပဲအခေါင်းကိုပောက်ထူးထိတဲ့ကြားလိုက်ရတယ်ကုလားမောင်ကျုပ်ရဲ့တကူကောင်းဆန်နေစိတ်ချောင်းမသေးသေးမဲတည်ရတယ်ဆိုရင်တောင်းမင်ပါတယ်ဗျာကျုပ်ကိုခွင်းလို့ပါမိုးချောင်းရဲ့ခမရနဲ့ချုပ်အမြင်လေထူးတဲ့ကိစ္စနဲ့ရံဖြစ်စကားများကြောက်ရတယ်မဟုတ်လားကျုပ်ခမရနဲ့ရံမဖြစ်ချင်တော့တဲ့စိတ်ကျုပ်သမီးနဲ့ခမရတော်နီးစက်တော်မောင်ကိုကြောက်လို့ခမရမရှိမှကောင်းတယ်ဆိုရဲစိတ်ရိုင်းဝင်သွားလို့ခမရကိုအကူအညီမပေးပဲလေလူရှူခဲ့မိတယ်ပါဇက်ကတဖွားဖွားပြောရင်အခေါင်အဖုံးပေါ်မှာမြေကြီးတွေကိုရက်ထုံနေတယ်အခေါင်အဖုံးပေါ်မှာပြောင်းစင်သွားပြီဖြစ်တယ်တကယ်လို့ကျုပ်ထင်တယ်လို့ခမရမထေသေးမဲတည်ခဲ့ရတယ်ဆိုရင်ကျုပ်ကိုခွင်းလို့ပါဗျာကျုပ်အခုလာခဲ့တာကခမရအရင်တည်းကတည်ပြီးသားလားနောက်မှတည်ရလားတည်တည်ကိုယ်ကိုယ်တည်ချင်လို့ပါအရင်ကလေးကတည်ပြီးသားဆိုရင်အခေါင်အတင်ပလက်အနေထားနဲ့လမ်းမနဲ့ခြေမတွေကိုစပိန်နဲ့ခြေနှောင်ထားတဲ့အတိုင်းတွေ့ရပါမယ်။ဒါမှမဟုတ်တည်တာမဟုတ်ပဲမျိုးနေရကအခေါင်အတင်မှာပြန်ရှင်သတိရလာရင်ရုံးကန်လှုပ်ရှားထားတဲ့အနေအထားကိုမြင်ရမှာဖြစ်တယ်။ဒါမှသာဦးကျော်ထွန်းရဲ့စိတ်တွေရှင်းနိုင်တော့မှာဖြစ်တယ်။သူ့ကြောင့်တည်တဲ့ဆိုရင်သူ့ကိုမချိနဲ့လို့တောင်းတဲ့စနီးကိုလာတက်ပြီးဂလဲစားချေခြင်းဖြစ်နိုင်တယ်။ကဲအဖြူမဲသေးခွေအောင်ကျုပ်ကြည့်ပြရစေစကားဆုံးနာနဲ့အခေါင်းအဖုံးကိုပေါက်ထူးနဲ့တန်တူရင်းနဲ့ပါကလန့်ပြီးဖွင့်လိုက်ခြင်းအပုံနဲ့ကစူးစူးရှော့ရှော့ပေါ်ထွက်လာတယ်နှာခေါင်းပေါက်မှတစ်ဆင့်ခန္ဓာကိုယ်တည်းကိုအပုံနဲ့စုပြုံတိုးဝင်သွားကြောင်းပြုတ်အံမထွက်အောင်အာတင်းထားရတယ်အခေါင်းပုံတစ်ချံလန်သွားပြီသူ့ဓမီနဲ့ထိုးကြည့်လိုက်တယ်ဟာထင်ထားတဲ့အတိုင်းအခေါင်းထဲမှာပုတ်ပွားနေတဲ့အလောင်းကြီးဟာစောင်းနေရရှိနေပြီအခေါင်းကိုရုံးကန်ဖွင့်ထားတဲ့ဟန်တွေ့လိုက်တယ်အခေါင်းထဲမှာထင်းလန့်မှုရောအသက်ရှူကြက်ချင်းတွေကြောင့်အသက်ထွက်သွားအောင်ရှာတယ်တေချာသွားပြီသူ့ရဲ့တကူကောင်းဆန်မှုကြောင့်တည်သွားရတယ်လို့သာမှတ်ယူလိုက်တယ်အခေါင်းကိုပြန်ဖုံးဖို့တန်တူကြီးနဲ့လမ်းနေတဲ့အဖုံးကိုချိန်လိုက်တယ်မင်းငါ့ကိုတေးစေချင်တယ်မို့လားမင်းတည်စေချင်းတယ်လို့ငါတည်သွားပြီလေမြေချင်းထဲမှာရှိတဲ့အခေါင်းထဲမှာပုတ်ဖွားနေတဲ့အလောင်းကြီးလှုပ်ရှားလာပြီစကားသံထွက်လာချောင်းတီဝင်းကိုလွတ်ချပြီးနောက်ကိုဆုပ်လိုက်တယ်တွာတွာမလာနဲ့အသက်ရှူချက်ပြီးတည်တာဘလို့အခင်ရခက်တယ်ဆိုတာမင်းလက်တွေ့မြင်ပြီးမဟုတ်လားမင်းကငါစီရောက်လာပြီဆိုတော့အဲ့ဒါလို့ခံစားပြီးတည်စရာမလိုတော့ဘူးမင်းကိုငါကိုယ်တိုင်တက်ပြတော့မှာတွာတွာခမရတေးပြီးပြီအလောင်းကောင်ကြီးကျင်းမော်တက်ဖို့အခုံးထဲမှာလှုပ်ရှားရုံးခဲ့နေရကြောင်းဦးကျော်ထွန်းလည်းနောက်ကိုလှည့်ပြီးဖို့ဆုံးဖြတ်ပြီးလှည့်အပြေးမှာပဲတင်းငုတ်ကိုခြေတော့ခြေပြီးဝန်းနီယာထိုးလေချသွားတယ်မြေကြီးကျက်ပြီးပြစ်ချသွားတယ်ပေါင်တူးရဲ့အသွားပေါ်တက်တဲ့ဦးကျော်ထွန်းလည်းပင်စိုက်ချသွားတယ်ပေါင်တူးအသွားကဦးကျော်ထွန်းလည်းပင်မှာတဝက်တိတိစိုက်ဝင်သွားပြီးသွေးတွေပန်းထွက်ပြီးခဏအထင်းမှာပဲငြိမ်သက်သွားတော့တယ်မိုးလေးမီနာရီအိမ်မှာလူအလုံးနိုးကုန်ပြီဦးကျော်ထုံးမတွေ့ရချောင်းစောစောနူးပြီးကိစ္စရှိလို့အပြင်သွားတယ်ထင်ပြီးအမက်တမက်နေလိုက်ကြတယ်ကိုးနိုင်ခန့်ကျတော့အသက်15နှစ်ခန့်ရှိရဲ့နှောင်းချောင်းသားလေးတစ်ယောက်ဝင်လာပြီးတင်းဆိုင်ကုန်းမှာဦးကျော်ထုံးမောင်လေးရဲ့သေးနေရကိုတွေ့ခဲ့တဲ့အကြောင်းလာပြောတယ်ဒါကြောင့်လူအများတင်းချက်အထွေလိုက်ပြီးတွားချီအောင်ဦးလာမောင်အလောင်းကိုလှူထားတာကိုတွေ့ရပြီပေါတူးအသောပေါ်လဲချတည်ဆုံးနေဦးကျော်ထုံးကိုတွေ့ကြရတယ်ရွာသူရွာသားအားလုံးလည်းမြေချင်းထဲမှာပုတ်ပွားနေဦးလာမောင်ရဲ့အလောင်းအနေထားကိုမြင်ပြီးအံ့ဩနေကြရတယ်ဦးလာမောင်တည်ဆုံးပြီးညဘက်ရောက်ရင်အခေါင်းသွင်းစဉ်ခြေမလက်မတွေကိုချီနှောင်ပြီးပပတ်လေအနေထားအတိုင်းအခေါင်းသွင်းပြီးအဖုံးဖုံးခဲ့တယ်အခုမြင်တာကအံ့ဖွယ်ဖြစ်နေတယ်အခုသူတို့မြင်လိုက်ရတာကအခေါင်းထင်းမှာကုံယုံထားအနေအထားမြင်လိုက်ရလို့မြေချပြီးမှမတိပဲပြန်ရှင်လာတယ်လို့ယုံကြည်လိုက်ကြတယ်။အဲ့ဒီအပြင်မြေဖိုးခံလိုက်ရတယ်လို့တေဆုံးသွားခြင်းဖြစ်ကြောင်းလည်းပြောကြတယ်။အဲ့ဒီကိစ္စနဲ့ဦးကျော်ထွန်းဘလို့ပတ်သက်နေရကိုတော့ကံကရှင်တွေစဉ်းစားမရ။တေစင်ကလည်းဦးကျော်ထွန်းမရှိ။အခေါင်းသွင်းစင်ကလည်းဦးကျော်ထွန်းမရှိ။အာသူဘာချစင်ကသာလိုက်ပို့ဆောင်ပြီး
ရင်းမျိုးစင်ကလည်းဦးကျော်တော်မရှိဦးကျော်တော်မိသားစုလည်းရုတ်တရက်ဦးလာမောင်တည်ဆုံးပြီးနောက်ပိုင်းမှာအသက်ရှူချက်ပြီးတည်ဆုံးကုန်တယ်ဦးကျော်တော်ကလည်းအလောင်းလာပြီးအလောင်းအနီးမှာပဲတည်ဆုံးနေတယ်ဦးကျော်တော်ကိုအိမ်မက်ဆိုးတွေပေးနေလို့အခုလိုအလောင်းလာတူးချင်းလာစသဖြင့်အမျိုးမျိုးဝေဖန်ပြောဆိုနေကြတယ်ဦးကျော်တော်မိသားစုအသက်ရှူချက်ပြီးတည်ဆုံးခြင်းကိုလည်းရွာသားတို့ပြောမဆုံးနိုင်ဖြစ်နေကြတယ်ဥလာမောင်နဲ့ဦးကျော်ထွန်းတို့သာတည်တယ်ဘေးအနည်းကိုဘယ်သူမှမဖြေနိုင်ကြဦးကျော်ထွန်းတည်ဆုံးပြီးနောက်ပိုင်းသူ့မိသားစုထက်မှန်တည်ဆုံးခြင်းမရှိတော့ပါဟုတ်ကဲ့ပါခင်ဗျာဆက်လက်လေးရတော့ဒီလောက်ပါပဲနားဆင်ပေးကြပြည့်တယ်